Hello, မင်္ဂလာပါကျွန်တော်တို့ Fighter Under Team Match Channel ရဲ့ Season ပုံမှန်တင်ဆက်နေတဲ့ရွှေဂင်ဖြစ်ပါတယ်ခေါ့နော်ကျွန်တော်ဒီနေ့တင်ဆက်ပေးခြင်းတဲ့လက်ဝဲပွဲလေးက Karate K1 နော် K1 Boxing Kickboxing သမားကိုပွဲထိုးပြီးတော့နိုင်ယူခဲ့တဲ့တပင်းမျိုးရဲ့ဆက်လက်တီးတပင်းမျိုးရဲ့ပွဲလေးပေါ့နော်ဆိုတော့Karate K1 ခနေခုဆိုတဲ့ Fighter ကိုတပင်းမျိုးဘလို့ကလက်ထိုးနိုင်ယူသွားလို့ဆိုတော့ကျွန်တော်တို့ဆက်လက်ကြိုးစားခံစားလိုက်ရအောင်နော်ဆောင်းပထမချီဆိုင်နော်တပင်းမျိုးအနည်းဆုံးဖြစ်ပြီးတော့ခနေကူကသူ့ရဲ့ဘောင်းနေပါတော့ကော်ရီသမားတွေကတက်တီပါဝါကောင်းတယ်နော်တရင်ရောလဲတက်တီတွေ့လို့ဆက်လက်တီးလို့ဉာဏ်နဲ့ဆိုအောင်တကယ်ကိုကျိနေပဲခနေကူဘောရှိုးရခုရနော်ကလာရီလက်တီနဲ့မြမလက်တီအပြညာပြွဲပေါ့နော်တပင်းညူချက်တွေထောက်တယ်ခနေကူလည်းထော့တွေဆွဲနော်ခနေကူတော်တော်မှားတယ်နော်ဟုတ်ညူညောင်းနောက်ဆုံးနေရနော်ခနေကူဖိုက်တာဆော့ချက်ကညူညူဝန်ဒူကျွေးလုံးဆိုးတယ်ပုစကစ်တကယ်နော်ကျူရှင်ခရဒီတမန်နဲ့တွေ့ရနော်ခနေကူရဲ့ထူပုံကြည့်ရတော့ဘာကမောင်မကရာဘနဲ့ထူရနော်ခနေကူကတက်တူကတိလုံးဝမကရာတဲ့အခါကျတော့တပင်းညိုရဲ့ချက်တွေကသူ့ကိုထိနော်ချက်ချောက်ချက်လေးဟိုတပင်းညိုတော့တီးနေနော်ခနေကူနဲ့ပြန်ပါခနေကူခွန်တူထူရဲတရမန်တရမရက်ပရိဒမနော်ညူကြီးထိရနော်ညူကြီးကိုခနေကူထူချက်တွေခွန်တူတလုံးထိရပရမချမနဲ့ညူကြီးပြော့သွားရနော်ခနေကူထူချက်တွေရောတော်ချက်ဘောကောင်းတဲ့ဖိုက်တာနော်မတောင်းနေမှာကြည့်ပါဦးဒီညူထီနော်ခနဲ့ကိုထိုးကြတဲ့ဒီညူထီမိထီရေဟိုတဒီညူပင်းနေတယ်ခနဲ့ကိုထီရေ1 2ဒီညူအပကထိုးရထီအပကလည်းထီရေရဲ့ဒီညူရဲ့ဒီညူပင်းနေတဲ့တောင်ခနဲ့ကိုခံနိုင်တော့နော်ထီရေနော်ဒီညူရဲ့အပကလည်းတောက်ချောက်ထီရေကိုချက်ထောက်လိုက်ကြည့်ရဲအိုးခနေကူအပကရစ်နိုင်တယ်နော်ဝင်းယူကျွေးရတော့လုံးဝအကျိတ်နေပဲနော်ကောင်းပါပြမချိုပြီးဆုံးမယ်နော်ကောင်းလို့ရတဲ့ဒီစားထူးကြချင်ပါလေခနေကူခနေကူနောက်မဆုံးတဲ့တပင်းမျိုးဖိရပေးနေတော့နော你有 raffle 的出的 ，pori 摔的，我以前在台里接线，那干的那边呢？那个 credit 给的干的呢？几块弄给的呢？不是的。တော်တော့ကောင်းတော့ခနဲ့ကိုလေတော့ကြောက်သွားသူညူးလုံးနည်းနည်းကြာနေပြီနော်ငုံးနေပုံတော့ကောင်းတော့ညူးကြီးတော့ခနဲ့ကလုံးဝငုံးနေပုံမပေါ့ဘူးတလုံးတော့ကောင်းတဲ့ဖိုက်တာနော်
因为我多少费要被人家留有。我可能过来抽烟呢，这边有抽烟的样。有抽烟的样，可能给我找留，拐到这来呢。我找拐到这呢，都这边的呀，打球了，不要对待呢，拐到这样呀。有一点浦江嘛呀，他留可能跟你说了，他说这边他也是抽烟，丢了呢，我这边在我呢。刚才我说抽烟嘛，丢了的卡，可能给我谁收呢？收嘛不呢？特别牛，谁收呢？那遇到这贵那张，在我身边呢，我要找这里几个呢，这车子打特别高，像我那昆明没回呢。我也之前慢慢是在那股票几个往牛一类，做看样了。都这样对了，上进了，行吗？对了，我们这个做那股股票了，牛也超了的体力，最凶的凶到有那看过。我这个轨道，我这个有轨道呢，说像从你这里慢慢的，这个轨道，你那么，特别牛的，超了的体力呢，像从你这旮里慢慢的这个轨道，给打扰，这边落地呢，各地落地的密码就呀。那地都阿边伢的玻璃瓦喏，阿边伢的玻璃瓦，你妈就要那地啊，那伢子去的玻璃瓦，所以说你这边的砖啊，侬就是这么来，不如说人家这样，都不搞牛，你这里面铺嘛的设备都啊，比如说 YouTube channel 里有，subscribe 的话得呢，subscribe 到微博，到处都有喏，啊侬就是这么来。